စကိုင်းတိုင်းဒေသကြီးမုံရွာမြို့မှာအနေရင်စက်တက်ရင်ယာယီတမကအဖွဲ့မှအစုပေါင်းပြီးအမိုက်ကောက်ပွဲကိုမေလ16ရက်နေ့မှာမြတ်တင်လာဈေးနဲ့ချင်းရင်းရတနာဈေးကြီးတို့မှာကျင်းပပြုလုပ်ခဲ့ကြောင်းသိရပါတယ်။မုံရွာမြို့အနေရင်စက်တက်ရင်ယာယီတမကအဖွဲ့အနေနဲ့စီလုံးညညမှုအင်အားနဲ့အမိုက်တွေတည်တည်တတ်တတ်စွန့်ပစ်တအောင်နမူနာပြပြီးစီလုံးချင်းသဘောထားဖြစ်ကြောင်းရေရှားတဲ့နေရာတွေမှာရေလူတန်းမှ
ยายอกระอุ้มเหมี่ยวก็อะคูโลเว้ยเปาะบาเลยอะรู้ดิไมค์กอดาตุนเหมี่ยวคือละสิดิซิอนาบะซีเนี่ยชื่อบะซีอุดิบีกอดตาเมอะเชิงเมียก็อูเนเซ่เป้อูก็ลงไหนเนี่ยลงไหนเนาะก็จะรออูตัวน้องเย็ดดิจะรอน้องบุดดิจะรอตะตาลาซีรู้ฮะเซ่ฮ้องรู้ไอ้หมอไม่บ่งนี่อูรู้เชิงเมอะเสร็จใส่ปุ๊บแล้วอูตัวเนเน่เต็นๆรู้ အမိုက်ကောက်တော်လို့ရေမြောင်းစေတော်ရေလူသားနာလို့ပေါ့လောက်ဆောင်ပါလေဒီကကြည့်ညာကြီးအနေရင်စက်တက်ရင်ယာယီတမကအဖွဲ့ဖွဲ့စည်းဖို့အတွက်ပြီးခဲ့တဲ့ဧပြီလ26ရက်နေ့ကမုံရွာမြို့ဆောင်ကျန်းပင်ဖုံးတော်ကြီးကျောင်းတိုင်မှာကဏီမြို့နယ်မဲဆန္ဒနယ်မြေအမှတ်2တိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်ဦးထွန်းထွန်းဝင်းကဦးဆောင်ပြီးစီဝေပွဲပြုလုပ်ခဲ့တာဖြစ်ပါတယ်အဲ့ဒီစီဝေပ
ဝင်ဦးဝင်းကြည်ကအခုလိုပဲပြောပါတယ်ကျွန်တော်တို့ရှိရပြလို့ရနောက်ကလိုက်လာနေမယ်လို့လည်းထင်တယ်ပြီးတော့လိုက်လာစီကျင်တာပေါ့နော်ကျွန်တော်တို့လုံးတဲ့လုံးဒီလူလူတို့ဘလို့လူလို့မဆိုပါတော့ကျွန်တော်တို့လုံးတဲ့လုံးနောက်ကလိုက်လို့လာလို့ဒီလူရရဲ့တာယာမှာပြီးတော့ကျွန်တော်တွေ့လေးနေပေါ်လို့နေခြင်းလေအခုပြုလုပ်ခဲ့တဲ့အမိုက်ကောက်ပွဲမှာအနည်းရင်ဆက်တက်ရင်ယာယီတမကအဖွဲ့ဝင်လူအင်အား80ကျော်ကလာရောက်အမိုက်ကောက်ခဲ့ကြပြီးအမိုက်တွေနဲ့အမိုက်ပုံတွေများပြားတဲ့မြတ်တင်လာဈေးနဲ့ချင်းတွင်းရတနာဈေးကြီးတို့မှာအဓိကထားကအမိုက်တွေကောက်ခဲ့ကြကြောင်းသိရပါတယ်